တင်မောလိုင်းကြီးတွေမှာအလုပ်လုပ်ဖို့မလေးရှားကနေတင်မောတက်တက်မြန်မာတင်မောသားအသက်တွေဟာအစစ်မပြေမှုတွေနဲ့ကြုံတွေ့နေရပြီးရရအလုပ်တွေမှာဝင်ရောက်လုပ်ကိုင်နေရပါတယ်ဒီတဲ့ရင်ကိုတော့အခုခံကပြပို့ထားပါရရှင်တင်မောသားလုံးမဲ့လူတစ်တီအတွက်ဝင်ဝင်ချင်းအဆင့်ကိုတခြားစစ်စင်သားတာမရှိတဲ့အတွက် ကျောင်းရအလုပ်တွေမှာဝင်လုပ်နေကြရပါတယ်ပြီးတော့ဒီတမောသားကိုသူ့လုပ်ငန်းခွင်နဲ့သက်ဆိုင်တဲ့စာချုပ်ပေးလိုက်ခြင်းမရှိဘူးဟိုရောက်တဲ့အခါကျတော့မှသူတို့အတင်းကျပ်လက်မှတ်ထိုးခိုင်းတဲ့စာချုပ်တွေမှာလည်းလုံးဝမမျှတာတဲ့စာချုပ်တွေဖြစ်နေတယ်ဒါတွေကိုလည်းတမောသားတွေကလည်းရှောင်ချဖို့လိုသလိုပူပေါင်းတိုက်ဖြတ်မှပဲဒီလောကရဲ့ပြုပြင်ပြောင်းလဲရေးနဲ့လားလာကောင်းနေပေါ်ထွက်လာမယ
သင်းမော်တွေမှာတော့မလုပ်ရဘဲစီဘူးမျိုးဘက်ကပလတ်စတစ်စက်ယုံတွေဖော်ဘူးစက်ယုံတွေအပြင်စီယုံချန်တွေမှာအလုပ်ကျန်းတွေလုပ်နေကြရပါတယ်။အဲ့ဒီမှာတို့ရရတဲ့လစာသည်တစ်လမှာ ringgit 150လောက်ပဲကျန်တယ်။ဒီမှာပြောတော့က ringgit 800လောက်ရမယ်ဆိုပြီးထွက်လိုက်တယ်။ဟိုရောက်တော့450နဲ့အတင်းကျပ်စာချုပ်တွေချုပ်ခိုင်းတယ်။ပြီးရင်အပြန်စရိတ်တို့အစားအသောက်ကိုတို့ကဆန်လို့စီတို့အချုံမုန်းတို့ထောက်ပံ့ပေးမယ်။ကိုပိုင်းကိုချက်စားဆိုတဲ့ဟာမျိုးတွေပါရှိလာတယ်။ပြီးတော့အဲ့ဒီစားတောက်စရိတ်ကိုပြန်ဖြတ်တယ်။နောက်အခုကျွန်တော်တို့ထပ်တည်ရတာလုပ်ငန်းခွင်မှာထိခိုက်ဒဏ်ရာရတယ်ဆိုလို့ရှိရင်သူကဆေးတော့ကုပေးတယ်အဲ့ဆေးကုသားဆေးကိုကြေတဲ့အထိအလုပ်ပြန်လုပ်ပေးရမယ်ဆိုတာတွေပါရှိနေတယ်အလုပ်ကျန်းတွေမလုပ်နိုင်တော့လို့ပြန်လာကြတဲ့သူတွေယူလာတဲ့တပ်ပုံအထောက်အထားတွေအရဆိုတချို့ဆိုရင်ရောင်းစားခံထားရတာတွေတောင်ရှိနေတယ်လို့မြန်မာပင်လယ်ရေကြောင်းအလုပ်သမားအဖွဲ့ချုပ်ကဆက်ပြောပါတယ်အဲ့ဒီလူတွေဆိုရင်လောက်ခလာစားမရတဲ့အပြင်သူတို့တွေမြန်မာပြည်ပြန်ကျင်တယ်လို့ပြောတဲ့အခါမှာရောင်းစားခံထားရမှန်းသိကြတာပါလက်ရှိအဲ့အခန်းထဲမှာပိတ်ဆောင်ထားတာတွေရှိတယ်အဲ့အရှိရာတမောချင်းထဲမှာအလုပ်ကျန်းဖြစ်ခိုင်းခံနေရတာ30လောက်ရှိတယ်လို့ပြောတယ်။နောက်ဒီ plastic ဆက်ယုံထဲမှာလည်း30နဲ့35ကျားရှိတယ်။တခြားဆက်ယုံတွေမှာလည်းရှိရဆိုတော့အနည်းဆုံးတော့ယာကနန်းထက်ကျော်မှာပဲ။ချောင်းတွင်းသွားပြီးတော့အလုပ်ကျန်းလောက်ကမဲ့ဒီကတမောတတာ။နောက်ချောင်းထဲမှာတစ်တင်တဲ့တမောတတာလေးတွေမှာသူတို့လောက်အောင်မှာ။လောက်အောင်မှာဆိုတော့လိုင်းကြီးတွေနဲ့တမောကြီးတွေကိုသွားရောက်တောင်းထမ်းဆောင်ဖို့လည်းပြည့်မိတဲ့အခြေချင်းတွေပါလာမှာမဟုတ်ဘူး။နောက်ွယ်စာချုပ်တွေမမျှတာတဲ့စာချုပ်တွေဟာဥပဒေအကြောင်းအရာတရားမဝင်မှုဆိုတာကြကြပြက်ပြက်ပညာပေးခြင်းမရှိတဲ့အတွက်တင်မောလိုက်မဲ့သူတွေနဲ့မိသားစုဝင်တွေဟာအဲ့ဒီစာချုပ်တွေနဲ့ချင်းချောက်လိုက်ရင်စိုးရိမ်စိတ်တွေရှိနေကြပါတယ်။တချို့တွေဆိုအကျိုးတွေနဲ့ကြံခဲ့တဲ့မိသားစုနဲ့ပတ်ဝန်းကျင်ရဲ့ဖိအားတွေကြောင့်ဖြစ်တယ်လို့နေလိုက်ကြပြီး overstay ဖြစ်သွားကရဲကဖမ်းလို့ထောင်ကျနေတဲ့သူတွေလည်းရှိပါတယ်။ပွဲစားတွေကုမ္ပဏီတွေဘက်ကဝန်ဆောင်ကအနေနဲ့လစာရဲ့တနစ်စာလောက်ကိုယူထားတာဟာလည်းမတန်တဆစေးနှုန်းဖြစ်နေတယ်လို့မြမပင်လေရဲ့ကြောင့်အလို့သမားများအဖွဲ့ချုပ်ကပြောပါတယ်။မလေးရှားမှာတင်မောမရှိပဲတင်မောသားတွေကိုပို့နေတဲ့ကိစ္စနဲ့ပတ်သက်ပြီးမြမရေချောင်းအဖွဲ့အစည်းတွေအနေနဲ့အတိပေးပြောဆိုနေပေမဲ့လည်းနေ့စဉ်နဲ့အမျှထွက်နေတဲ့သူတွေရှိတယ်လို့သိရပါဗျ။ကျွန်တော်